ခုဆက်လက်ပြီးတော့ကိုဂရီယန်ရဲ့ live show ခွေထဲမှာပါဝင်မယ်ဗာချင်းလေးနဲ့ဟမ်ချက်ချင်းကြီးမေးတာပဲအသေးချာဆုံးဆိုတဲ့ချက်ချင်းလေးဖြစ်ပါတယ်အသေးချာဆုံးအဲ့ဒီချက်ချင်းလေးကိုတရေးဆရာကိုတဝင်းအောင်ကနေပြီးတော့ရေးဆက်ကုန်သားပြီးတော့2003ခုနှစ်ပြောင်းလဲခြင်းနောက် series တဲ့ဟာချက်ချင်းလေးတစ်ပုဒ်ဖြစ်တယ်အဲ့ချက်ချင်းလေးရဲ့အဓိပ္ပာယ်ကချောပြောလိုက်မယ်နိပြောခြင်းနေလားရောပါဗောโอเคနားထောင်လိုက်မယ်အရန်ချစ်တဲ့ချစ်သူတို့ကအကြောင်းမျိုးမျိုးကြောင့်နားလည်မှုတွေလွဲပြီးတော့ကွက်ကွာနေတာပေါ့နော်။အဲ့အချိန်မှာရင်ထဲမှာချစ်တဲ့အများကြီးရှိရတဲ့ပြန်ပြီးစုံညင်လို့ညှိနှိုင်းတဲ့တခြင်းလေးလေ။ဟုတ်လား။ချောအဲ့လိုပဲညှိနှိုင်ဘူးလား။အဲ့လိုမမေးရဘူးလေ။ Okay, မေးတော့ဘူး။Just don't